ဒီနေ့ဗီဒီယိုလေးမှာတော့ C# မှာရှိတဲ့ array မျိုးစားတွေနဲ့အသုံးပြုပုံလေးတွေအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်။စလိုက်အောင် array နဲ့ပတ်သက်ပြီးတည်ထားတဲ့အချက်လေးတွေကိုပြန်ပြီးနှွှေးပေးပါမယ်။ပထမဆုံးတစ်ခုက array ရဲ့ index သည်0ကနေစပါတယ်။ဒါကြောင့်မို့လို့ element အရေအတွက် n ရှိတဲ့ array တစ်ခုအတွက် index က0ကနေ n-1 အထိရှိပါတယ်။သဘောကတော့array element 5ခုရှိတယ်ဆိုလို့ရှိရင် index က0ကနေ5 - 1 4အထိ element 10ခုရှိတယ်ဆိုလို့ရှိရင်0ကနေ9အထိရမယ်ထင်ပါတယ်။နောက်တစ်ခုကတော့ array ရဲ့အမျိုးအစားတွေပါ single dimension ရဲ့ multi dimension ရဲ့ jagged ရဲ့ဆိုပြီးတော့3မျိုးရှိပါတယ်။တစ်ခုချင်းစီကိုနောက်မှအသေးစိတ်ပြန်ရှင်းပေးပါမယ်။နောက်ဆုံးတစ်ခုကတော့ array ရဲ့အားနည်းချက်တစ်ခုလို့လည်းပြောလို့ရပါတယ်။အဲ့ဒါကတော့ array တွေဟာကြီးညာပြီးတော့ allocate လုပ်လိုက်ပြီးရင်ဒါမှမဟုတ် initialize လုပ်ပြီးသွားပြီဆိုရင်သူတို့ရဲ့ dimension တွေ length တွေ size လို့လည်းပြောလို့ရပါတယ်အဲ့ဒါတွေကိုပြင်လို့မရတော့ပါဘူးအသေးဖြစ်သွားပါတယ်ကျွန်တော်တို့ကအကွက်5ခုပါတဲ့ array တစ်ခုကိုသုံးထားတယ်ဆိုပါစို့ run နေရင်လည်းအကြောင်းတစ်ခုခုကြောင့်5ခုထက်ပိုပြီးသိမ်းထားခြင်းတယ်ဆိုရင် array ကို run time မှာ size ပြန်ပြောင်းလို့မရတော့ပါဘူးရမယ်ထင်ပါတယ်single dimension array ကတော့ C++ မှာတုန်းကလည်းသုံးခဲ့ပူပါတယ်။ကြီးညာတဲ့ပုံစံနဲ့ initialize လုပ်တဲ့ပုံစံလေးတွေကိုလေ့လာကြည့်အောင်။ array အဖြစ်ကြီးညာဖို့အတွက်ထောင်ခွင်းကိုအသုံးပြုရပါတယ်။ string ထောင်ခွင်းဆိုတာ string array လို့ပြောတာဖြစ်ပါတယ်။ weekday ဆိုတာကတော့ variable ရဲ့နာမည်ပါ။ပြီးရင်အနောက်မှာ new keyword နဲ့ string ထောင်ခွင်း5လို့ assign လုပ်လိုက်ရင် weekday ဆိုတာအကွက်5ကွက်ပါဝင်တဲ့ string array တစ်ခုဖြစ်သွားပြီဖြစ်ပါတယ်။ size ကို5လို့ allocate လုပ်လိုက်တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအကွက်တွေထဲမှာတော့ data မရှိသေးပါဘူး။အောက်မှာပြထားတဲ့ပုံစံကတော့ size ကို allocate မလုပ်ပါဘူး။ data တွေကိုတခါတည်းထည့်ပေးလိုက်တာဖြစ်ပါတယ်။ Monday, Tuesday, Wednesday, Thursday, Friday ဆိုတဲ့ string data 5ခုကိုတခါတည်း assign လုပ်လိုက်လို့ရှိရင် weekday array က5ကွက်စာ auto allocate လုပ်သွားပါလိမ့်မယ်။ရေးရမယ့်ပုံစံကအနောက်မှာတွန့်ဝန်းတဲ့ data တွေဆက်ပြီးတော့ရေးသွားရပါတယ်။ new string ထောင်ခွင်းကိုထည့်ရေးမရေးအတူတူပါပဲ။ပထမနည်းကတော့ allocate ပဲလုပ်တယ်။ data ကိုနောက်မှထည့်မယ်ဆိုတဲ့အနေအထားမှာသုံးကြပါတယ်။ဒုတိယနည်းကတော့ data ကိုတခါတည်းတန်းထည့်လိုက်တယ်။ထည့်ပေးလိုက်တဲ့ data တွေရဲ့ size အတိုင်း5ခုဆိုလဲ5ခု10ခုဆိုလဲ10ခု auto allocate လုပ်သွားပါတယ်။ရမယ်ထင်ပါတယ်။ data ထည့်ပြီးသွားရင် array ထဲမှာရှိနေမယ့်အနေအထားကိုပုံမှာလေ့လာကြည့်ပါ။ array ထဲကနေဒါမှမဟုတ် array ထဲကို data အထုတ်အသွင်းလုပ်ချင်တယ်ဆိုရင် array ရဲ့ index နဲ့ထောက်ပြီးတော့အလုပ်လုပ်လို့ရပါတယ်။ weekdays ရဲ့0အကွက်ထဲကို data ထည့်ရင်ဒီနေရာကိုရောက်ပါမယ်။ weekday ရဲ့0အကွက်ထဲက data ကိုယူရင်တော့ဒီအကွက်ထဲက Monday ဆိုတာထွက်လာမှာဖြစ်ပါတယ်။ weekday ရဲ့1အကွက်ကိုယူရင်တော့ Tuesday ပေါ့။ index 4အကွက်ကိုယူရင်တော့ Friday ဖြစ်ပါတယ်။ရမယ်တမန် multi dimension ကိုဆက်သွားရအောင်ကျွန်တော်တို့က single dimension array တစ်ခုမှာအကွက်3ခုပါတယ်ဆိုရင် index 0 1 2ဒီ column 3ခုပဲရှိပါမယ်။အဲ့ဒါကိုနောက်ထပ် dimension တစ်ခုလောက်ထပ်တိုးကြည့်ပါမယ်။ဒါဆိုရင်2 dimension ဖြစ်လာပါပြီ။နောက် dimension မှာ4ခုလို့သတ်မှတ်လိုက်တယ်ဆိုရင်ဖြစ်လာမဲ့ array ကွက်တွေက column 3ခုပါဝင်တဲ့ row 4ခုအဖြစ်တိုးလာမှာဖြစ်ပါတယ်။ access လုပ်ရမယ့်ပုံစံက 0,0 ဆိုရင်ဒီအကွက် 2,1 ဆိုရင်ဒီအကွက် 3,2 ဆိုရင်ဒီအကွက်ရမယ်ထင်ပါတယ်။နောက်ထပ် dimension တစ်ခုလောက်ထပ်တိုးကြည့်အောင်။အခုဆိုရင်တော့3 dimension ဖြစ်လာပါပြီ။နောက် dimension မှာတော့2ခုလို့သတ်မှတ်လိုက်ပါ။ဒါဆိုရင် column 3ခု row 4ခုပါဝင်တဲ့ column 2ခုအဖြစ်ထပ်တိုးသွားမှာဖြစ်ပါတယ်။ access လုပ်ရမယ့်ပုံစံက 0,0,2 ဆိုရင်ဒီကွက်ဖြစ်ပါတယ်။ထိပ်ဆုံးက0ကဒီဘက်ချမ်း column မှာဒုတိယ0ကဒီ row ပါ။တတိယ2ကတော့ဒီအကွက်အတွက်ဖြစ်ပါတယ်။ 131ဆိုရင်ထိပ်ဆုံး1ကဒီဘက်ချမ်းပါ။ဒုတိယ3ကဒီ row ပါ။တတိယ1ဆိုရင်တော့
ဒီအကွက်ကိုပြောတာဖြစ်ပါတယ်ရမယ်ထင်ပါတယ်ဒီနေရာမှာပြောပြတစ်ခုရှိလာတာက array တွေကို dimension အများကြီးထားပြီးသုံးတဲ့အခါမှာအရန်ရှုပ်ထွေးပါတယ်အခု3 dimension ထိခွဲပြတာတော့မှရှုပ်တယ်လို့ခံစားရနိုင်ပါတယ်ဒါကြောင့်မို့လို့ data တွေကိုလိုအပ်သလိုခွဲထုတ်စစ်ပိုင်းပြီးတော့အများဆုံး2 dimension လောက်ထိပဲအသုံးပြုဖို့တိုက်တွန်းလိုပါတယ်2 dimension array ကြီးညာပုံလေးတွေကိုဆက်ကြည့်အောင်ကြီးညာတဲ့ပုံစံမှာတော့ဒီအလဲကောင်မှာ comma လေးတစ်ခုပါလာပါမယ်အနောက်မှာလည်း dimension နှစ်ခုစာ comma ခံပြီးတော့ allocate လုပ်ရပါမယ်တခါတည်း initialize လုပ်မယ်ဆိုလို့ရှိရင်လည်းတွန်ခွင်းကနှစ်ထပ်ဖြစ်သွားပါတယ်ပထမတစ်ထပ်ကပထမ dimension အတွက်ဖြစ်ပါတယ်ဒုတိယတစ်ထပ်ကတော့ second dimension အတွက်ဖြစ်ပါတယ်ရမယ်ထင်ပါတယ်အခုပြထားတဲ့အတိုင်း data ထည့်လိုက်ရင် array ကွက်တွေထဲမှာဖြည့်နေမဲ့ပုံစံကပုံမှန်ကြည့်လို့ရပါတယ်အရှေ့ dimension အတွက်နှစ်ခုက row နှစ်ခုဖြစ်သွားပါတယ်အနောက် dimension အတွက်3ခုက column 3ခုဖြစ်သွားပါတယ် access လုပ်လို့ရမယ့်အနေအထားတွေကိုဒီဘက်မှာလေ့လာကြည့်လို့ရပါတယ် jagged array ကိုဆက်သွားရအောင်ကျွန်တော်တို့က down ခွင်းတစ်ခါခတ်ရင် array လို့သတ်မှတ်ပါတယ်ဒီလို down ခွင်းရဲ့နောက်မှာနောက်ထပ် down ခွင်းခတ်ထားရင်တော့ဒီအနောက်က array တွေပါဝင်လာမဲ့ array တစ်ခုလို့သတ်မှတ်လို့ရပါတယ်ဒါကြောင့်မို့လို့ jagged array ကို array of array လို့ခေါ်တာဖြစ်ပါတယ်ဒီမှာရေးထားတဲ့ပုံစံကိုကြည့်ရင်အနောက်ကအဝါရောင် array လေးတွေပါဝင်လာမယ်ပန်းရောင် array 3ခွဲအဖြစ်ပထမဆုံး allocate လုပ်လိုက်ပါတယ်ဒါပေမဲ့အဝါရောင် array လေးတွေကိုမကြေညာရသေးပါဘူး data လည်းမထည့်ရသေးပါဘူးအောက်ကအကြောင်းတွေမှာတော့အဝါရောင် array လေးတွေကိုကြော်ညာပြီးတော့ပန်းရောင် array ခွက်တွေကို assign လုပ်လိုက်ပါတယ်တခုသတိထားရမှာကအဝါရောင် array တွေရဲ့ size တွေဟာမတူညီကြပါဘူးတစ်ခုက3နောက်တစ်ခုက2နောက်တစ်ခုက4ဒါဟာ single dimension multi dimension array တွေနဲ့မတူညီတဲ့ချက်ဖြစ်ပါတယ်ညာဘက်မှာတော့ value တစ်ခါတည်းထည့်ပြီးတော့ initialize လုပ်တဲ့ပုံစံကိုပြထားပါတယ် data တွေထည့်ပြီးသွားရင် jagged array ကဖြစ်နေမဲ့ပုံစံကိုပုံမှာလေ့လာကြည့်ပါဦး1 2 3ဆိုတဲ့ integer 3လုံးပါတဲ့ array တစ်ခုရယ်4 5ဆိုတဲ့ integer 2လုံးပဲပါတဲ့ array တစ်ခုရယ်6 7 8 9ဆိုတဲ့ integer 4လုံးပါတဲ့ array တစ်ခုရယ်စုစုပေါင်း array 3ခုပါဝင်တဲ့ array တစ်ခုဖြစ်သွားပါတယ် array of array လို့ခေါ်ရတဲ့အနေအထားကိုနားလည်မှထင်ပါတယ် access လုပ်လို့ရမယ့်အနေအထားတွေကိုတော့ဘေးမှာလေ့လာကြည့်လို့ရပါတယ် jagged array ကိုတော့ size မတူညီတဲ့ array တွေကို array တစ်ခုအဖြစ်သိမ်းထားခြင်းတဲ့အချိန်မျိုးမှာအသုံးပြုကြပါတယ်ဒီနေ့ကတော့လောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်